မင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကျူတော်နေဗီဒီယိုပြင်နေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုသင်ခန်းစာလေးကတော့ Adobe ပြင်မှာကျွန်တော်အနေနဲ့ကိုယ့်ရဲ့ဗီဒီယိုတွေကိုပေါ့နော်ကျွန်တော်တို့ကဝါလုံးပုံစံတွေဘယ်လိုထည့်သွင်းရမလဲအခြားသောပုံစံတွေထည့်သွင်းလိုက်ရတာပေါ့နော်အဓိကကျွန်တော်ဝါလုံးပုံစံကိုပဲလုပ်ပြသွားမှာဖြစ်ဖြစ်တယ်ပေါ့နော်အဓိကကျွန်တော်တို့အနေနဲ့တောက်မာတွေပဲဆိုရင်ကျွန်တော်တို့ဝိုင်းလေးပုံစံမျိုးနဲ့ကျွန်တော်တို့ဗီဒီယိုရှိနေတာမျိုးပေါ့နော် reaction လုပ်တဲ့ခါမျိုးပဲဖြစ်ကျွန်တော်တို့မျိုး tutorial ရှင်းပြတဲ့ခါမျိုးပဲဖြစ်ကျွန်တော်တောက်မာဝိုင်းလေးပေါ့ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော်ဝင်ပြီးဆိုရင်ဒီလိုဒီ wine လေးကိုကျွန်တော်တို့ဗီဒီယိုကဒီအထဲကိုဝင်အောင်ဘယ်လိုမျိုးလုပ်အောင်မလဲပေါ့နော်အဲဆိုဒီ wine လေးကိုဝင်အောင်ကျွန်တော်လုပ်မှာဖြစ်ပါတယ်ဒီ wine လေးကိုကျွန်တော်အရွယ်စားကျဲတဲ့လောက်ကိုထားလိုက်ရတယ်နီလန်တစ်ခုရှိတယ်ကိုစင်ပြေတဲ့နီလန်ကိုသုံးလို့ရတာပေါ့နော်နီလန်တစ်ခုကိုကျွန်တော်အရင်လုံးလုပ်ပြသွားမယ်အဲ့နီလန်ကတော့ effect မှာကျွန်တော်ဘာယူမလဲဆိုတော့ trap mat ပေါ့နော် key ပေါ့ဒီ effect ဖြစ်တယ်အဲ့ effect မှာဆိုရင်ဘယ်မှာထည့်ရမလဲဆိုတော့ကျွန်တော်တို့ဗီဒီယိုထည့်ရမှာပေါ့နော်ဗီဒီယိုထည့်လိုက်မယ်ဒီမှာ trap mat key ဆိုတဲ့ဟာဝင်လာပြီအဲ့မှာဆိုရင် mat မှာကျွန်တော်ဒီဘာယူရမလဲဆိုတော့ video 2ကိုယူရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီ wine လေးက video 2မှာဖြစ်နေတဲ့အတွက်เนาะအဲ့ဒါဆိုရင် video 2အဲ့ဆိုရင်ဒီ wine ထဲမှာဝင်သွားပြီဖြစ်ပါတယ်အဲ့ဆိုကျွန်တော်တို့ကအရွယ်စားကိုပေးသေးရမှာဖြစ်တယ်ပေါ့နော်အဲ့ဆိုရင်ဒီကိုရဲ့ site ကိုရင်သေးပေါ့နော် okay ပြီးတော့မှစောဝိုင်းကို select မှတ်ပြီးတော့လို့တို့ site ကိုပြန်ထားပါတော့ပြီးတော့မှကျွန်တော်တို့adjust ပြန်လုပ်လို့ရတာပေါ့နော်အရွယ်စားလေးတွေ okay เนาะဒါဆိုရင်ဒါအဝိုင်းလေးရရှိသွားပြီဖြစ်တယ်เนาะအဲဆိုရင် track mark key ကိုကျွန်တော်ယူပြီးသုံးသွင်းသွားတာဖြစ်တယ်ဒီနီလန်ကတော့ကျွန်တော်ဒါ track mark key ကိုသုံးပြီးတော့လုပ်သွားတဲ့နီလန်ပဲဖြစ်ပါတယ်ဒီနီလန်ကိုလည်းသုံးလို့ရတယ်နောက်တစ်နီလန်တစ်ခုလည်းကျွန်တော်ပြအောင်ပေါ့နော်နောက်တစ်နီလန်တစ်ခုကတော့ကျွန်တော်ဒီဝက်လုံးမလို့ပေါ့နော်ပြောမဆိုရင်ကျွန်တော်ဒီ track mark key ကိုကျွန်တော်ဖြုတ်လိုက်တယ်ဒီအလုံးကိုမလို့တော့အလုံးကိုမလို့တော့ဘူးပေါ့နော်ကျွန်တော်အဲ့ဒါကိုကျွန်တော်ဖြတ်လိုက်မယ်အဲ့တော့ကျွန်တော်ဒီဗီဒီယိုထဲမှာပဲလုပ်သွားမှာဖြစ်တယ်ဒီဗီဒီယိုထဲမှာဆိုကျွန်တော်ဒီမှာ opacity အောက်မှာအလုံးလေးရှိတယ်အဲကျွန်တော်တို့၄တောက်ဆိုရင်၄တောက်ယူမယ်เนาะအဲ့လိုပုံစံပေါ့ပြောလို့ဒီနေရာမှာကြိုက်တဲ့ဆိုရေးဆွဲလေးရတယ်အဲ့ဆိုကျွန်တော်ဒီမှာဝက်လုံးကိုယူလိုက်မယ်ယူပြီးတော့ဒီမှာဘဲဥပုံစံလိုဖြစ်နေဒါပေမဲ့ကျွန်တော်ရှစ်ကိုဖိလိုက် keyboard ကရှစ်ကိုဖိပြီးတော့ဒီတောက်တွေကအဆက်လေးပေါ့နော်၄ဆက်ရှိတယ်ရှစ်ကိုဖိပြီးတော့အဲ့ဒီအဆက်လေးကိုနှိပ်လိုက်တာဝက်လုံးကလုံးဝဝိုင်းသွားပြီအဲ့ဆိုကျွန်တော်လို့အကြည့်သေးဆွဲလေးရတာပေါ့နော်ဆွဲပြီးတော့ကျွန်တော်ဒီမှာဘယ်မှာထားမှလဲပေါ့နော်ဒီတော့မှရှစ်ကိုဖိပြီးတော့တူပဲအကြည့်သေးပြန်ဆွဲမယ်ပြီးကိုလို့ထားလို့ရတာပေါ့နော်ပြီးတာနဲ့ကျွန်တော်ဘယ်မှာထားမှလဲပြီးတော့မှအသေးပေါ့နော်ကျွန်တော်တောက်မှာထားမှာလားဒီပုံမှာထားမှာလားဘယ်မှာလဲကိုကြိုက်တယ်လို့ထားလိုက်ရဒါလည်းနီလန်တစ်ခုဖြစ်ပါတယ်ပေါ့နော်ဒီနီလန်နဲ့သုံးလို့ရတယ်ကျွန်တော်နောက်ပိုင်းသုံးနေတဲ့နီလန်ကလည်းဒီနီလန်ကိုပဲသုံးနေတာဖြစ်တယ်ပေါ့နော်ဘိုနီလန်နဲ့သုံးလို့ရတယ်ကျွန်တော်ဒီနီလန်သုံးလို့ရတယ်ကိုအဆင်ပြေတဲ့နီလန်ကိုသုံးပြလို့ရတယ်ပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုကတော့ကျွန်တော်အနေနဲ့ကိုယ့်ရဲ့ဗီဒီယိုတွေကိုအဝိုင်းပုံစံလေးဘယ်လိုမျိုးလုပ်မလဲဆိုတော့လုပ်ပြပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်နောက်ထပ်ကျူတော်တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင်ကျူတော်လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်